ตัวอูตองตองตะเลยไปใจยีเกลอกเลยใจเลยเนาะคือตัวยีเกลอกนี่เนี่ยตั้วตั้วปูเลยคือตัวพม่าพี่ยีเกลอกนี่เนี่ยตั้วปูเลยพี่รู้สิงคือว่าซวยวินตองนี่ตะอ่ะใจเลยตองวายตะอ่ะใจเลยปอบ้าตองนี่ตะอ่ะใจเลยครับอันนี้มอนเดนหาเลโอชาไล่เดอะไอ้จ่าล่ะไอ้อะไรนี่อ๋ออันยายเลยมะโหยังคัดได้อันยายกว่าเอาว่าเป็นนี่ยีไลน์นี่ปานเนาะแหละไม่ซวยได้หรอกดียีเกลอกปုံสันนี้เว้ยดานี่ก็တော့โคเนี่ยอศีลีหลอกเลยสุดที่จิกซวยไล่วานาไม่เปล่าแต่อย่างเงี้ยแล้วเจอซาอุดีมาတော့ဘာလို့ဆိုကုန်လျှောက်ဆွဲတယ်အဲ့ဒါတွေတော့ရှိခဲ့တယ်ဒါပေမဲ့ပကြီးတင်းတန်းတွေအတွက်လာပါညာတော့မလုပ်ခဲ့ဘူးအခုမှထပြီးတော့ဘောเนาะအေးဆွဲကြည့်လိုက်မယ်အဲ့အလောက်ကလည်းအရင်တည်းသူကလည်းပကြီးပစ္စည်းတွေရောပို့ပေးတာဆိုအဲ့ရနေပြီးစဆွဲလိုက်တာဘောအဲ့တဘုံကနေပြီးတော့အခုကဒုတိယတတိယသုံးပုံတော့ဆွဲပြီးဆွဲဖို့ပြီးသွားပြီဘောအပုံလုံးကတော့အကုန်လုံးကတော့ YouTube ကနေပဲကြည့်ပြီးဆွဲလိုက်တာဘောဒုတိယလည်းဥပင်နာတို့ပြီးတာအရင်ကစားတယ်အဲ့ဒါအင်ဂျင်ကဘာလို့တော့စဉ်းစားအဲ့ဒီကအပထမအသေးလေးဆိုတည့်ရပဲပေါ့။နောက်အဲ့ဒါကြီးကျတော့နှစ်ရက်သုံးရက်ပေါ့။နှစ်ရက်သုံးရက်။ဒါပေမဲ့နှစ်ရက်သုံးရက်ကလည်းဟိုဇက်တိုက်ဆွဲတာမဟုတ်ဘူး။ပထမတည့်ရက်ဆွဲလိုက်ရော။ဆွဲသွားပြီးဒီတိုင်းပဲလက်ဆက်မတက်ဘူးပြစ်ထား။အဲ့ကားရိုက်ဝင်နေရလဲပါနေဆိုတော့ဟိုကားရိုက်ကလည်းနည်းနည်းပြန်နာဘိုးလို့ဆိုတော့နည်းနည်းပြန်နာလိုက်ဝင်လိုက်ဆိုတော့အားနေရတယ်။ဩဘာလို့ဆရာမှမရှိဘူးဆိုတော့အဲ့တော့ပြန်ဖြည့်ပြီးဆွဲလိုက်တယ်။ဆွဲတာကတည်းကဒီကားချက်ကျတော့မိမဆိတ်ပါမိမလားဘူးလို့မဖြစ်ဘူး။အော်ပေါ့အခုကတော့ကျွန်တော်အိမ်မှာပဲချိန်ထားတယ်ဟိုဟာဟိုဟာနောက်ကြလို့ရှင်တော့အုံကျူးတွေပါတယ်ဆိုတော့အမေအိမ်မှာချိန်ပါတယ်ဟုတ်တယ်ဒီကားချက်ဒီကားတော့ဖတ်လာတော့အဲကိုယ်ကဆွဲထားတဲ့စိတ်ထားတာကဘယ်လိုလဲအိမ်မှာကတ်ထားဆိုတော့ဟိုဘက်လမ်းလျှောက်လဲကြည့်နေတယ်ဒီဘက်လမ်းလျှောက်လဲကြည့်နေတယ်နောက်လျှောက်တော့ကြည့်ပြင်းတယ်ကိုယ်ပကြီးကတော့ငါတော်တော်ဆွဲတတ်တာပဲပေါ့ဒီကားချက်လေးပေါ့ပကြီးဆွဲနေတဲ့အချိန်မှာငါလည်းအမှုပညာရှိတယ်ဆိုတော့ဒီလိုလိုခံတာအကောင်းနေပါအဲကောင်ဟိုတကူမူးတကူရဲ့တော့ပေါ့နော်ကိုယ်ပကြီးဆွဲအောင်ရတနေ့ကုန်လုံးကုန်မယ်မသိဘူးပေါ့အဲ့လိုကုန်သွားတော့အာနေတဲ့အချိန်ရယ်ပြီးလို့ရှင်ဘယ်လိုပြောမလဲအဲစိတ်တစ်ခုခုပေါ့အပန်းကြည့်စရာပေါ့နော်ဟိုပကြီးဆွဲရတာမိုက်တယ်ကျွန်တော်ကြိုက်တာဆိုရင်တော့ပကြီးစရာရဲမှာအများကြီးရှိတယ်ပေါ့နော်ဟိုကျွန်တော်ပကြီးပြခန်းနေလဲသွားဘူးရာဆိုတော့အတော်များများပါပဲကျွန်တော်ဗမာမှုတွေတကြံကားတွေတော့အဲ့ဒီအဲမင်းသမီးကနေတာတွေပြီးလို့ရှင်ရွှေတကုံဖျားအကုန်လုံးစိတ်ထဲမှာငါတစ်ချိန်ချင်းကငါအများကြီးဝယ်စုမယ်ဆိုပြီးအဲ့လိုတော့တွေးထားတယ်ဟုတ်လားနောက်ထပ်ငါရောဆွဲနေရတယ်ဆွဲလက်ဆက်နေတယ်ဆွဲရစား site လေးတော့ရှိတယ်အဲ့ဒါတော့ပါနေစီအဲ့ကောင်ကြတော့ကျွန်တော်တို့ဟိုပေါ့နော်အမောင်ထဲမှာအပင်ပေါ့အပင်ရဲ့နောက်မှာအလင်းဝင်လာရဲ့ပုံစံလေးပေါ့အလင်းပေါက်လားမပေါက်လားတော့မသိဘူးအဲ့ဒါလေးတော့ဘူးတော့ဘူးတစ်ခါကြတော့ဒါဘယ်လိုတော့ဖြစ်နေတာလဲဘယ်လိုတော့လဲအဲကျွန်တော်ကဟိုတောင်တက်ရတယ်ဗျာကြိုက်ရေခဲတော့လည်းကြိုက်တယ်ဗောဆိုကျွန်တော်ရေခဲတော့နေလည်းသွားပူးရယ်ကျွန်တော်ဘမပြေရေခဲတော့နေလည်းသွားပူးရယ်ပြီးလို့ရှိရင်ဟိုဇွဲဝင်တောင်တွေတက်ရတာကြိုက်တယ်တောင်ဝိုင်းတက်ရတာကြိုက်တယ်ပေါ်ပါတောင်တွေတက်ရတာကြိုက်တယ်ဆိုအဒီ mountain ဟာလေးကိုရှာလိုက်တော့အဲကြလာနေအဲ့ဒါလေးကိုဩအများကြီးလဲဟိုအရန်ခတ်တဲ့အများကြီးကွာအောက်ပါအပင်တွေရေတိုင်းတွေပါနေတော့လေမဆွဲတဲ့လောက်ဘောဒီရေခဲတော့ပုံစံလေးပဲဒါလေးကတော့ကိုယ်နဲ့အဆင်ပြေလောက်တယ်ဆိုပြီးကြည့်ပြီးဆွဲလိုက်တယ်ဆက်ကြတာကိုယ်ကိုယ်ကတော့တောင်းနေတဲ့ကြောင်ကိုညာတဲ့ချက်ကိုအမှတ်တရလေးမျိုးပြောပြီးအမှတ်တရတော့ဇွဲကိမင်တော်တက်တာပဲဇွဲကိမင်တော်တက်တဲ့အခါတော့ဆိုရင်ကျွန်တော်ဘလော့လေးတင်ပြူးတယ်ပေါ့ဟိုမရိုက်တဲ့ရင်းနဲ့စပြီးတော့တင်ထားတယ်အဲ့တော့ဆိုရင်တက်လိုက်တယ်ဗျာစိတ်ကတော့အရင်တန်းဒါပေမဲ့တဝက်လောက်ရောက်မှာပြန်ဆင်းကျင်သွားအရင်ပင်မဲလာတယ်ဟောမဖြစ်သေးဘူးငါတက်ကိုတက်ရမှာဒါလောက်တော့ရောက်လာတယ်တကယ်လည်းအဲ့ဒီတောင်ပေါ်လေးရောက်သွားတော့ဟိုဘယ်လိုပြောမလဲအတွေ့အကြုံတွေအများကြီးလေးရအပေါ်လေးရောက်တကယ်လန်းဆန်းပြီးတော့ဗျာစိတ်သည့်လူတွေဖြစ်သွားအဲ့အဲ့လိုမျိုးပဲတောင်းလို့ဘယ်နောက်ကလောက်တက်ဘူးတောင်းလားအဲအမဟိုကျွန်တော်တို့ဟိုရေခဲတော့ဗမာပြည်ရေခဲတော့တက်ဘူးလေဟိုပခခဝရာစီတော့မဟုတ်ဘူးပေါ့ကျွန်တော်တရုတ်နယ်ဇက်ဘက်ကချီပွေတို့ဘာလို့ဘက်ကတောင်းတက်ဘူးလေဒွေးရင်တောင်းတက်ဘူးလေအာပြီးလို့ရှိရင်တောင်းဝိုင်းဒါတော့ပါပဲတခြားတောင်းတယ်ခုဆိုရင်ကျွန်တော်နောက်လာတဲ့လောက်ပုတ်ပါတောင်းတက်မလို့စဉ်းစားတာတောင်းလို့ရတာဘောကြရတာဒီတော့တောင်းဟုတ်တယ်တော့တောင်းနေပြီတော့ဘောကြရကျွန်တော်တောင်းတက်ရတာကြိုက်တယ်ပြန်มาတက်ပြီလားအပြီးပါမဖူဂျီတောင်တော့တက်ဘူးလေဂျပန်သွားတော့ဖူဂျီတောင်တော့တက်ဒါပေမဲ့အဆင့်၄၅လောက်ပဲပြန်ဆင်းလာပေါ့အရင်မြူတွေကျနေမိုးတွေကျတဲ့အချိန်ကျွန်တော်သွားတာပဲပေါ့အဲ့ချိန်ရဆိုတော့တဝက်လောက်တက်တော့じゃဟိုမှာလုံးဝမမြင်ရတော့ဆိုတော့ねပြန်ဆင်းလာလိုက်တယ်ခုလေးပြောရဲတော့တောင်ပေါ်ပါလေတက်လို့ပြန်ဆင်းလာတယ်ဆိုတော့ဆုံးမလေးပါစီကိုကိုရောင်ကတက်ခဲ့ဝေးတောင်ရောအမှတ်ရချက်ပြီးသူစားရဲ့ပြေတော့အမကြီးကတော့ပြင်းမှန်းတာပဲကျွန်တော်ကတော့ဟိုဘယ်လိုပြောမလဲပတီ tracking ကြိုက်တဲ့သူတွေကတော့ဒီတောရဲ့ delay ပေါ့အထက်ပါတဘာဝပတ်ဝန်းကျင်နဲ့ပြီးရင်မြူတွေအဲအဲ့ဒါတွေအများကြီးတွေ့ရတယ်ကျွန်တော်မြင်ရတယ်ကိုကြီးပုံလေးတင်တာလာတယ်ပြောကြတယ်အဲ့ဒီအစိတ်ထားတာကြည့်ပြီးဘယ်လိုဖြစ်လဲဒါကတော့ဒီနိုင်ငံတွေတွေ့တယ်တခြားမှမရှိဘူး
ဘလို့ပဲမဆိုဘူးသူမဆိုကို့ကိုချီးကျူးတာဆိုတော့ပြောတာပေါ့နော်ဟိုဒီကလူဒီဖြစ်စေမလူဒီဖြစ်စေသူတို့စိတ်ထဲမှာရှိတဲ့အတိုင်းအောင်ပဲကျွန်တော်ကလိုချင်တာဟိုအဲ့ကြတော့သူအရင်မိုက်တယ်ဆိုရင်သဘောကျတယ်သူတို့အချို့ဆိုဝဲမယ်အားဘွဲဝဲလို့မရအောင်မရအောင်လို့ကျွန်တော်အပေါင်းဆိုဒါ copy ဆွဲထားတာဆိုတော့ like ကြည့်ပြီးဆွဲထားတာဆိုတော့ဒါရောင်းဖို့လည်းအဆင်မပြေဘူးဆိုတော့အဲနောက်ဆိုရင်ကျွန်တော်အုံကြီးတွေဆွဲပြီးတော့ကျွန်တော်လက်ဆောင်ပြီးမှာကျွန်တော်တော့မရောင်းပါတော့မဟုတ်ဘူးဒါကတော့နောက်ထပ်ပေါ်တာကိုပိုင်ဟာလေးအတန်းကြီးလို့ရှိနေတာဒီနေ့ဖတ်တာအဖြစ်ဖြစ်ရင်ပေါ့ဆွဲတော့ဆွဲတော့ဒါဒီနေ့တိုင်းဒီဘက်ကကြည့်ကြတယ်လေဟုတ်ကဲ့ဘလိုကြောင်းလဲဖြစ်တယ်ဒီဘက်သေးအောင်လို့ဒီဘက်အဲ့လိုရလို့မဟုတ်ဘူးဒီဟာကိုကျွန်တော်စီးပွားရေးအနေနဲ့လုပ်ပါလဲမဟုတ်ဘူးဆိုတော့ကိုယ်စိတ်ခံစားချက်မူလာတဲ့ခါတော့ပြီးရင်စိတ်ပါတဲ့ခါပြီးကိုဟိုအားလဲတဲ့အချိန်လေးတွေလို့ပြောဆိုတော့ကျွန်တော်ဆွဲချင်တဲ့ဟာလေးတော့အောက်ထဆွဲပြစ်ပါIdea အသစ်ကိုဆွဲမလို့တော့စိတ်ကူးထားရပြန်။နည်းနည်းတင်တန်းလေးလည်းတတ်ချင်သေးရောပေါ့။ဟိုအသေးစိတ်ကိုပို့ပြီးတော့တည်အောင်